ွားကြီးရှာတယ်အားလုံးပဲခုနကကျွန်တော် caption ရေးတာရောဟိုအကုန်လုံးမှားသွားတော့ကျွန်တော် live ကိုပြန်ချလိုက်တာပါနော်အားလုံးပဲဟိုကဘုန်းကြီးကကြီးရရများတယ်ဟဲ့အားလုံးကပြောနောက်မှဘယ်သူမှမရှိတော့ခွေးပူနဲ့အဲကိုအောင်လေးနဲ့ကိုအားထင်းနဲ့ခွေးပူနဲ့တရဲနဲ့ဘာပဲလဲစဲယူလိုက်တော့ဘုံမလေးတွေကဟာလေ။ဒါအားနဲ့ယူလိုက်ရမလားဟဲ့။ယူ။ဟုတ်တယ်။ယူပြီယူပြီ။အားနဲ့ယူပြီ။အားနဲ့နာမည်နဲ့။မယုံနယ်လေးပိုင်းဆိုင်ရှိုးရင်မင်းပေးရ။ဟဲ့ဟာမင်းကို5000ပေးတာရှိုးရင်မင်းပေး။ဒါရင်လည်းပေးယူ။ဆက်တော့။၄000အားအားနဲ့ပြောလိုက်ရအောင်၄000နဲ့ယူပြီ။ဟောအားနဲ့ပြောလိုက်ရအောင်။အားနဲ့ယူလာလားကိုမင်းယူ။အားနဲ့ယူလား။ဟာမယူ။ဟာရှိုးပေးရမယ်။ပေးရှိုးနေပေးတာ။ဟောရရအောင်ပြန်ဆက်ပေးနော်။ရရရဘာတက်ကနော်။4000ပဲ။မင်းနိုင်တဲ့သိယူပြီ။ယူပြီ။အရင်4000ပါ6000။ဟို4000ပါ6000ပြန်ကြောက်ကြည့်လိုက်။ဘယ်လောက်လဲ။ကျွန်တော်6000မှရတယ်။ဟုတ်တယ်ရပြီ4000။ယောရှိုးရတော့ကျွန်တော်အကောင်ရေးယူမှာပြန်။ပြောင်းလာတာဘာလို့ချက်ပါလဲ။ပြောင်းလာပြီ။ကိုရတယ်ဗျာ။ဟယ်လိုကိုပြော။ခတ်တော့မသွား။ဟောမရဘူးမရဘူးကိုရတယ်ယူပါလေ။တကယ်ကိုလည်းပြောပြီးတော့။အေးရရဲ့ကိုရတယ်။ဘုန်းကြီး။သူ့ကိုလည်းရှင်းပြပြ။ဟောတယ်တဲ့ဘောကမရဘူး။ဟုတ်ကဲ့ဟုတ်ကဲ့။နော်။နောက်ထပ်ထက်တယ်နဲ့ကောင်ပါ။ဟုတ်တယ်ပါဘောကြီးကဝင်မပြန်ရပါဘူး။အဲဟုတ်ကဲ့ကျွန်တော်ပြန်ဆက်ပြန်ရတယ်။အစားတော့ဟုတ်ကဲ့ဟုတ်ကဲ့လုတ်သွားပြီ။ဟုတ်ပါဘူး။မဆူဖြစ်နေတယ်။အချို့တွေ့နေရတယ်။ဒါပါစာအောက်ခင်ဗျာနော်။ငါပဲဟုတ်တယ်တော့ပြောလို့ရတယ်။ဟာကျွန်တော်တို့ကတော့ဘာမလို့ငားရဲသွားရလဲ။ဘာပဲတစ်ဆက်ပါစာအောက်ခင်မှာကိုအားထည့်အောင်လေးရဲ့ခွေးပူရဲ့တရဲအားလုံးမင်္ဂလာပါပဲနော်။ဘယ်လုံးလဲ။ဟယ်လိုဘောကဖုန်းခေါ်တာလို့ကြည့်ရအောင်ဆင်ပြောင်းလို့ရအောင်ဒီဟာဒီကလားကမာကြီးဖြစ်နေဦးခင်နေပြီဟုတ်တယ်ဗျအစည်းအဝေးတိုင်းလုပ်ဖြစ်နေအဲ့လိုဒီကတော့အဲ့တိုင်းပဲအပေါ်နေဒီလိုလုပ်တယ်ဟုတ်တယ်အောက်ကနေအဲ့လိုကြီးလုပ်ခဲ့လို့လည်းဖက်တော်ရတော့ပါတယ်ဟုတ်ကဲ့ဟုတ်ဖက်ပြီးပုံစံမျိုးကြီးလုပ်ရဟုတ်ကဲ့ပါအကြာရာတိုင်းအပေါ်ပုံစံမျိုးစာအုပ်ကြီးတိုင်းလုပ်တယ်ဟုတ်ပါဖြစ်လာဒီနေ့နိုင်ကြလေတောင်းနေကိုနိုင်လဲဆိုတော့ဒီဘွဲတွေပါဗျအနိုင်ဘွဲကိုဒီလိုနိုင်တယ်ပါစာဘွဲကိုအတူတူပြန်နိုင်တယ်ဗျအခုချိုးနိုင်လေဘသူဖြစ်နေပလာတာတည်းဟိုတင်းတင်းတည်းပြောတာနားလည်းမသိရှိပြရတယ်ဘွဲကြောက်တယ်ဒီဘွဲဝင်းကြီးခဏပြန်မလို့ပြန်မလို့အားဆက်ဘွဲတွေပါအားရလေပဲ3သိန်းဘာဒီကတည်းကဒီကတော့ပြန်ပြီးပြန်ခက်ပါဘူးတုံးရပါပြောတာနာမည်ကြီးလည်းမပြန်ဘူးနာမည်ကြီးလည်းမပြန်ဘူးပါစားဝဲရှိတယ်။ဟေး။ကြောက်ဘူးကနေစိတ်မတန့်ဘူးဆိုရင်ဖတ်သွားကြ။ဝမ်လက်ပါ။ကျွန်တော်လက်ပါ။ကောမန်ပြလား။ဟုတ်ကဲ့ပါကို။ကျွန်တော်ကိုယ်တိုင်လုပ်တယ်။မင်းသူကဝင်။ကျွန်တော်မိုက်တယ်လေကျွန်တော်လုပ်တဲ့ပွဲ။ဒီကဘက်ခတ်တဲ့ပွဲလေး။ကွဲမင်းသားလေးကွဲပါ။တန်လေမင်းသားလေးကွဲပါ။ဝမ်လက်ပါ။အချောင်းဝင်တော့ဘာလဲ။ကဲအားထည့်တဲ့တည်းရဲ့ပြန်စော်ရပွဲတဲ့ပါလူလက်ဖြစ်သွားပါပြီဒီကဘာလေးတော့ပါကလူလက်ဖြစ်သွားပါပါတယ်ပါတယ်အောင်ပါလို့ရှိတော့ကျွန်တော်ပြရကလာပိတ်ခံထားလိုက်ရပါတယ်เนาะတကယ်လည်းသုံးသိန်းနဲ့ဟမ်လူလက်ဖြစ်သွားပါလေမတူးလက်ပါလက်တူးပါမတူးပါအဲ့ဒီကျွန်တော်သုံးတယ်ဟေးတို့ရတယ်ဟုတ်ပါဘူးဒူးလက်ပါဒူးလက်ပါအေးအဲ့လိုတို့လက်ပါဟုတ်ပါရဲ့ဒါပိုက်နေမှာပါ9ပေး10ပါပါစားအောင်ခင်ပါနော်ကျွန်တော် caption လည်းရေးပေးထားပါတယ်အားလုံးပဲဟမ်လေးပါလေးပါလေးပါနော် 3 လက်ဖြစ်သွားပါပြီ3လက်ပါဒါပြေဘုန်းကြီးကတော့မိမနဲ့ရှုပ်လိုက်တယ်တော့တယ်ဒီကောနောက်မိမနဲ့ရှုပ်တာကိုသူမိမကျွန်တော်တို့လာမိမယ်အာဟိုပါကြည့်ရကြလက်3ပါနောက်မိမနဲ့ရှုပ်လက်3ပါမရှုပ်ဘူးလို့ပြောရမယ်ဘာလို့လဲရှုပ်တယ်ကျွန်တော်လေးပြီး1 3ပါ1 3ပါပြန်သွားလိုက်ပါအဲ့တော့ပါတော့ပါ1 3ပါအာသူ4လားသွားသွားဒီဝမ်းပါဒီဝမ်းပါအာဒီဝမ်းပါဒီဝမ်းပါရာဘာအေးအာကဲတေးစားပြီးတော့ဆက်ပေါက်လိုက်မယ်နော်4ဝမ်းပါဝမ်းပါဒီ
ี่ยบาลงกว่าแม่ๆๆๆเนี่ยเฮ้ยแล้วก็ไม่สุขึ้นไหนเนี่ยครับเนี่ยเจอเนี่ยอะไรอ่ะนี่ต้องป๊าบอ่ะ5 5 5มาเฮ้ยโดดดิเตรโอเคได้ลูก5 5 5 5ยาดูเอ้ยไฟวันมาวันมาเนาะโอเคไอ้เชลี่เนี่ยตะยาตุเสียเสียเนี่ยบ่คลีนโนโมโบชาเลยพี่เปคลีนโนโมโบดูล่ะกระทาอองเลยเจ๊เจ๊เนเน่ไม่คงไหนเนาะฮัลโหลอองเลยเปตึกไม่คงไหนเนาะใครมาล่ะเนี่ยมันใหญ่กว่าเนี่ยวันไฟวันไฟเปอองเลยเนี่ยก็ปกติအောင်လေးတို့ဗောလီတို့လာတော့ကျွန်တော်တို့ကဲခံလိုက်ရတယ်လေလူပန်းအမကွာနေရောအဲ့ဒါတော့ဖိုင်းပြင်းပဲလာဟုတ်ဟုတ်ဟာအဲ့ဒါဟာခိုင်းပါဟုတ်ကဲ့ပါဟုတ်ကဲ့ပါကိုထုတ်ထိုင်လို့ရောလေပါဟောဒီကဒါလားဟိုကတော့သိမြန်မာငွေသိမ့်လေးရတော့ကုန်တယ်တို့ကဲခံပုံမင်းကိုဒါအဲ့လေလေးအောင်လေးကိုအောင်လေးမင်းတို့လာတော့ငါတို့ခိုင်းမှအဲ့ခါတာကီတီဘာသာကိုပြလာသိမ့်လေးရတော့ကုန်နော်ဟမ်အဲ့လာတော့သူတို့ကီတီဘာသာပြန်တယ်တကယ်ဘယ်ကြောက်ဟုတ်တယ်တရေကောင်းနေပြအချင်းလုံးချင်းဖိုင်ပါညာတရေနေရောမော်ဆရာဖြစ်ဖိုင်ဝမ်းပါတရေမဟုတ်တော့မော်ဆရာဖြစ်နေဟုတ်ပါဘူးချင်းချပြားဘာလို့ဆုံးပါဘောမိတ်လေးရောတရေလို့ပါလေဟေးဟုတ်တယ်ဘာလို့လဲวันไฟบาวันไฟบาเฟยกว่ามาเลยตันเลมากวางมิงเคยไฟวันมาตันเลมาไฟวันเฮ้โอเคตันมีโอ้ว่ากะลาดิโอ้โอ้มายด้าวันไฟบาวันไฟบาวันไฟบาตะมาเปียไปကျွန်တော်ရဲ့ HD ကင်မရာနဲ့နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုဖုန်းကလည်းငါတောင်းတဲ့လိမ့်လေဖုန်းကိုတိုင်နေပြကြောင်လေးကြောင်ကျဲအဲ့လိုလေးကျဲဟုတ်ကဲ့ပါနော်ငါတော့သိနေတယ်ဘာဝင်ဆောင်တိပက်လေးလိုက်တာအဲ့ဒီအဲ့လုံးကိုဘယ်နဲ့မထောင်ရအောင်လဲချင်းတော့အဲ့အဲ့အဲ့လုံးကိုဘယ်နဲ့မထောင်ရအောင်လဲမရဘူးကိုမင်းလည်းမကောင်းဘူးဟောဒီဘယ်လဲကိုမင်းတော့မလို့ရအလို့ရအဲ့ဒါအဲ့ဒါဟာသူဘယ်နဲ့ထောင်ပြီးတယ်ဘောပေါက်တယ်တော်တော့တိုက်ကွာရိုင်းနေရတယ်ဘောဂိုလီယာဂိုလီယာဖိုင်မိတ်ကဖိုင်ဖိုင်ဝမ်းမအောင်တို့ရောလာဖို့တို့လို့ပါဖိုင်ဝမ်းလာနည်းအောင်စားပြီးတရားလာရတာအားရရှိတယ်ဟုတ်ပါလေဟိုဘက်ကြောင်းလာလူနည်းအောင်စားပြီးပြင်တော့ဟောဘယ်လိုလဲဟောရှိရှိရှိပြရတာပြရတာပြရတာအောင်လေးနဲ့ပြည့်တဲ့နဲ့ဘာသာလဲဗျ5 5ပါအဲ့ဒါကိုတရားလို့ပြောတာအားရတယ်ဟဲ့အဲ့ဒါကိုတရားလို့ပြောတာအားရတယ်ဒီမှာเนี่ยมาบ่าวบ่าวไปจ้ะกันทางมานี่ดีอ่ะนี่ก้าวมานี่ตองได้ซื้อติดหาตีอ่ะบ่าวมา5 5 5 1มาโอเคป่ะก่อนน้องเวชื่อติดมาจ้ะ5 1มาเฮ้ยนี่เหี้ยนี่เหี้ยครับๆปุ๊บกุ๊บเลยอ่ะ1 5 5 1 5 5 5 5 5 5 5ไปไปมาป๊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 าအပြီးပါအပြီးပါဟုတ်ပြီရတယ်သူများကအားကျမနေကြတာ5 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 5
สีกั่วปวยอ่ะสีกั่วดูไหนวะไอ้แบบสีกั่วปวยเดี๋ยวไปจ่ายดิใส่ตองดีติ๋งไฟวันมาดีสิน่ะนี่ก็ดีดูดิก่อนน่ะเปียกวนเล่นกันแจ่มแม่นล่ะพี่เปียเนาะครูก็เปลี่ยนแม่นกูมาต้วยปูอ่ะจนเราสู้นี่ก็ล้มเนี่ยต้องอะไรจ้ะไฟบาดูไฟบาโอเคบาตีเจ้าก็เลยเสร็จแล้ว3ไฟบาก็เลยเนาะก็เลยเสร็จเสร็จแล้วก็3ไฟบาเนาะไม่ได้แล้วป้ายมีเบลอเนี่ยกูเหี้ยโอเคป้ายมี5อีก10บา3 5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 มาใส่มิ้นท์เสียใส่เนี่ยไปโอเคกูเตียพี่พ้นน่ะมามล่ะซาบิตะลงทับก่อนดิ13ดีกว่าดิ3ป่ะโอเคจนเราជីล่ะมาโอเคโอเคโอเคพอๆจนแทบพี่พ้นเถอะครับครับกันยัดดิ3สิบาตะลีสิบาเซตรีบาป้องนะลูกนี่ยาลูบาเฮ้ยเฟรายโอสุดาเฟรายเฮ้ยรีบาเลยอ่ะเนาะเฮ้ยรีบาเซตรีบาเล่นเล่นไม่ได้หรอกจิ๊ดจิ๊ดโอเคจิ๊ดจิ๊ดมาแล้วอะกูซิมิโน่ที่อ่ะจะได้ป่ะกู๊ดပေါ်ရင်းပါတယ်မပေါ်တယ်ရဲပါမယ်နော်ပေါ်ခတ်ပါတယ်သူပေါ်ရင်းနဲ့အင်းနဲ့ပေါ်ရင်းဆက်မပေါ်ရင်းလည်းရှိပါသေးတယ်8 3ပါရှင်းမတ်တော့ပါဒီကတော့လောစောနေတာပြတ်သွားတာအဲ့လိုမဟုတ်ဘူးပြန်သွားတယ်ကျွန်တော်ကသူ့ကိုလုံးရအောင်ကျွန်တော်တို့က8 3ပါအခုစလုံးရအောင်ကျွန်တော်တို့ကရာလူပါဘုရားပါကျွန်တော်ကပေါ်ရင်းနဲ့တက်ရာလူပါဟဲ့မအစ်တူရနော်ดูอ่ะครับเอาล่ะครับเย้ๆไปครับมาไม่ได้แต่หาดูดิเว้ยนี่เต็มไปป่ะโอเคกว่าเย็นเนาะโอเคงาเนี่ยไปครับเว้ยๆๆซาเบยโย่เว้ยซาเบยโย่โอเปนรู้ยังมาซาเบยโย่โอเปนอยู่เอ้ย3บาเอ้ย3บาเนาะเอ้ย3เอ้ย3บา3บาเฮ้ยเขียนเลยดูเลยฮะฮะฮะเสร็จแล้วอ่ะก็ไปมาโซ่ละโซ่นี่เลยอ่ะได้ครับพี่ไอ้บาครับครับเฮ้ยนี่ครับยาบีเอาก่อน4ไอ้บาผมเนี่ยใส่เยอะชื่อมาเปียวผมไม่รู้ว่าไอ้บาคุณนี่เอ๊ะเดี๋ยวเราก้าวหน่อยเนาะไปไอ้บ่าไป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 ไอ้บ่าอ่ะกูไม่เนี่ยกูไม่เจอนะโหบัดนี้ไปลาวน่ะล่ะไปหมอกบ่าไปหมอกเลยเนี่ย
啊啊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 啊干嘛不不对，不会抓来呀！没啥吧？哈哈哈哈哈！哎呀，干嘛不不不会抓来？没有干嘛不不干嘛不不会抓来？好，完二吧，不要完二吧。喂喂你干嘛我也有猫人的恩人你来不要紧啊你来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 你八百，这谁让我杀的这么多？玩二吧，玩二吧。玩二吧。加油！我们下面的牛吧。哎，来得快一点，你来。二玩吗？玩二杀的起吗？加油！加油！哎。哈哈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 来几年家里也没了，一过年白白拿过年了，对不对？一把弄没了，哈哈哈哈哈！不要的，不要的。加油啊！加油啊！张姐，明天我们白地我能比。玩二吧，玩二吧。过明天多玩干嘛？太搞不来了。加油啊！快点！阿坤嘛，我得包饺子了都。阿坤在那干嘛？好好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 再比较看的，这些都看不着。我这奥利呢，奥利的腰中看奥路看的，这些都看不着，阿看都没比较马路。那个鸡来了，慢慢在那里跑。好吧。好嘛，那这些可都塞了，别弄。你去哪里啊？去哪里拼的？好吧。你看这个，够贱嘛？围了过来，睡觉了，那那楼哪里？我围下去的，把你呀！围个简单劲，把你呀！加油！猪二吧，该不如这边那两百羊面多，几羊嘛？啊，这边那两百狗多，不要那边，哎，那不要了，那边那边面高了，那把它马氏家的了，那马氏家的了，没地了，乌龟来抠阿皮的。卖我，哎，疯子，卖我。我个朋友最近呢，就弄了跟那个干嘛？我那朋友去玩，我没带他们。
လက်မှတ်ရရှိပါရနော်ဟုတ်ဟုတ်သူပါမှတ်ကြည့်ဟောင်းနေတယ်ဟုတ်သူပါဟုတ်ပါဘူး။ဟိုကတည်းကသူ့တပည့်ကိုကြည့်ကြည့်ပါနော်။ဟာလေကောင်းလိုက်တာတဲ့။ရာယူပါ။ဒီခက်လေးပါ။ရာယူပါ။ဟေး။ဟိုက။ဟိုကစောကြီးဘဲတင်ကြတယ်။ဟုတ်ပါရဲ့ဗျ။စောကြီးမမုံစောခိုင်းပါဗျာ။စောကြီးဘဲလို့ကတော့။ဟုတ်ကဲ့ဗျာစောခိုင်းပါ။အကေဘီဘောမှညမလိုကြီးကစောကြီးဘဲတဲ့။စောခိုင်းပါတဲ့။ဟုတ်သူပါလား။ဟုတ်သူပါ။ဟုတ်တယ်ကောင်မလေးရဲ့နောက်ကအရန်လိုက်လို့ရချင်းပြန်ပါတယ်ဝိုက်တူပါဘောပါဗျာနောက်ပိုက်ခေါင်းကိုထိပြီးတော့ဒီဘက်ပြန်ကျတယ်ဝိုက်တူပါကိုမေးရတော့ရင်တမတ်မှန်းနဲ့အေးတောက်ပြီးကြီးနေဗျာကိုမေးရချင်းပြန်ပါတယ်ဆော့ကောက်ခွက်Oh my what? ကောင်းပါပြီကွာ။အော်။ပါတယ်။ဘာလို့လဲဘာဝဝ။ဖုန်းဖုန်း။ဘူးပွိုက်ပါ။ဘူးပွိုက်ပါဗျာ။ဘယ်လိုလဲ။ဘာဝိုင်းဝိုင်းနဲ့လွင်တယ်။ဘာခေါ်လာပါဗျာ။ဝိုင်းဝိုင်းနဲ့လွင်ดูป่วยป่ะยาอยู่ป่ะต้องได้ดูนี่เฮ้ยเก็บต้องป่วยยาจะจริงมั้ยပဲဘူးစာပင်ပြောင်းပြီးတော့ထိုးမယ်ဗျာနော်ရာယူပါကိုညီကတော့နီးပြနေပါလေရာလိုက်ညာလိုက်ညာလိုက်ညာတို့ရဲ့ဟေးဒေဦးတလုံးပတ်ပါရောဒေဦးလုံးပတ်ပါရငါခုရင်းမပြီးနေဘောတက်တက်လာတော့မင်းသားလေးကဖုန်းမကမကမဲရှောင်ပြီ။ဟုတ်ပါလေ။သူ့ပွိုက်ပါလား။ပွိုက်ပါ။ပွိုက်ပါ။ရာလူပါ။ရာလူပါ။ဟေး။ဟုတ်ပွိုက်ကနော်။ဒီတမတ်တာတရားဟိုတရားတို့တမတ်ရမယ်ဆိုရင်ငါကောပြန်ဆဲမယ်ဗျာနော်အားလုံးပဲကြည်ကောင်းတဲ့ပွဲလေးတစ်ပွဲဖြစ်နေပါဗျာနော်ဟုတ်ကဲ့ကွာကားဆော်ခိုင်းပါဗျာဟုတ်ကဲ့ပါတန်လေးပါဟုတ်ကဲ့ဆော်တရားတို့ဟုတ်ကဲ့ဟုတ်ချင်းမှန်ဆော်ပါဟုတ်ကဲ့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 ကိုမဲရရင်နမမနဲ့ပေါ့စပိုင်းလာလေဟေးကြည့်သွားနေပြန်နော်ဟုတ်ပိုက်ပါကောင်းပါလေကွာလက်ကြီးရတယ်အဖေအောင်လေးနေပါနော်
်ကျောင်းဆရာဂျိန်းနဲ့ခွေးပုတရေကြတော့ကျောင်းဆရာတော့နည်းနည်းလေးမိတ်ပြီးဆုံးပါပါဤကွာတက်တော့နိုင်ပါပါเนาะအားလုံးပဲမင်္ဂလာလေးလေးကလေးဖြစ်ပါသေးပါเนาะနောက်တော့တဲပွဲရရှိရဆိုဆက်ပြီးတော့လွှင့်ပေးပါမယ်အားလုံးပဲကျေးဇူးတင်ပါเนาะတော့ကဲဘယ်လိုလဲ။ဟိုလိုင်းမောကလည်းကျွန်တော်ရှိကလောင်းသားညီကိုများကျွန်တော်ညနေကျမှရှင်းပေးပါပါနော်။အဲဒါခါကျတူပြောထားပါလေ။ဘာလို့ရှိတယ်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 ။ဘာလို